ရှမ်းပြည်မြောက်ပိုင်းအတွင်းတအောင်လူမျိုးတွေနေထိုင်တဲ့ဒေသတွေထဲတအောင်ရုံတုံးစာတွေကိုအများအပြားလိုက်လံတင်ကြားပေးနေပြီဖြစ်ပါတယ်။ဘလိုနေရာတွေမှာတင်ကြားပေးနေတာလဲ။ဘလိုရွယ်ချက်တွေနဲ့အခုလိုရုံတုံးစာကိုသတ်မှတ်ပြီးလိုက်လံတင်ကြားပေးနေတာလဲ။အာမီယာတင်ဆက်ပေးထားပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းမှာတအန်းရုံသုံးစာပုံစကားသတ်မှတ်ပြီးတော့တအန်းစာပေအဖွဲ့ကတအန်းလူမျိုးတွေနေထိုင်တဲ့ဒေသတွေထဲမှာအများပြားလိုက်လံတင် जा ပေးနေပြီလို့တာဝန်ရှိသူတွေကပြောပါရယ်တအန်းရုံသုံးစာတွေကိုတင် जा ပေးနေတဲ့မြို့နယ်တွေကတော့ရှမ်းပြည်နယ်မြောက်ပိုင်းမှာရှိတဲ့ကြောင်မဲတီဘောနမ်တူလာရှိုကိုခိုင်မူဆေနမ်ခမ်းမျိုးနယ်ရီထဲနဲ့တအန်းပလောင်ကိုပဲအုတ်ချုခွင့်ရဒေသဖြစ်တဲ့နမ်ဆန်နဲ့မန်တုံမျိုးနယ်ရီထဲမှာတင်ကြားပေးနေတာဖြစ်တယ်လို့တအန်းစာပေအဖွဲ့တာဝန်ခံကပြောပါတယ်။အဓိကသူကစကလုံးပေါ့စကလုံးတွေရုံသုံးပါတာကိုပို့ပြီးတော့လေ့လာပြီးတော့အဲ့ဒါကြီးပလောင်ကျတော့လူမျိုးလွယ်စုတစုနဲ့တစုနည်းနည်းအနေငယ်ကွာခြားတာရှိပါတယ်။အဓိကဒီအများသုံးဝါရကိုသူရွေးချယ်သုံးလိုက်တော့သူကြပါရီဆောင်ပါသည်ဒီလိုရပါပြီ။တအန်းရုံသုံးစာကိုပြီးခဲ့တဲ့2014ခုနှစ်မှာဖွဲ့စည်းခဲ့ပြီး2019ခုနှစ်မှာတော့စာအုပ်တွေထုတ်ဝေပြီးတော့တအန်းတက် PSLF TNLE ထဲမှာစတင်တင် जा ပေးခဲ့ပါရယ်။တအန်းပြည်သူလူထုတွေကို2020ခုနှစ်မှာတအန်းရုံသုံးစာကိုစတင်တင် जा ပေးပြီးတင်နန်းဖွင့်လှစ်တဲ့အချိန်ကြီးကတော့103ချိန်ရှိပြီလို့ဆိုပါရယ်။တအန်းလူမျိုးထဲမှာကျွန်တော်မျိုးလွယ်စု6စုသတ်မှတ်ထားတာရှိပါလေ။အဲ့ဒီမျိုးလစု6စုမှာမူဆက်ချက်နဲ့အညီကျွန်တော်တို့ရုံးသုံးစာကိုကျွန်တော်တို့ရေးတယ်နံပါတ်1ကတော့ကျွန်တော်တို့အများသုံးဝဟာရဥမာတူတောက်တောက်ဆိုလို့ရှိရင်တောက်ပြောတဲ့မျိုးနယ်စုကများရင်တော့ကျွန်တော်တို့ရုံးသုံးစာကိုကျွန်တော်တို့တောင်းလို့အဲ့လိုသတ်မှတ်တာပေါ့အဲ့ဒါကြတော့လွယ်ပါတယ်ကျွန်တော်တို့ကဖတ်စာအုပ်ထဲမှာလည်းကျွန်တော်တို့ပါထားတာလေတန်းဘာသာစကားကတခြားသောတိုင်းသားလူမျိုးတွေလိုဘာသာစကားကွာခြားမှုသိမ့်မရှိပဲနေယူလေသိမ့်မဲ့ကွာတဲ့အတွက်ဘုံစကားရုံသုံးစကားအနေနဲ့သတ်မှတ်ပြီးသင်ကြားပေးဖို့လွယ်ကူတယ်လို့ဆိုကြပါရယ်အခုဆိုရင်တန်းရုံသုံးစာသင်တန်းတက်ပြီးတဲ့သူလူဦးရေကြားမှစုစုပေါင်း9562ယောက်ရှိပြီလို့လည်းပြောပါရယ်တန်းစာလိုက်လံသင်ကြားပေးနေတဲ့တန်းလူငယ်တယောက်ကတော့အခုလိုမျိုးပြောပါရယ်ပထမကျတော့ကျွန်တော်တို့ဒီတွန်လာကြီးခက်ခဲပေါ့တွန်လာကြီးခက်ခဲတယ်အဲဒုတိယကျတော့ကျွန်တော်တို့ရဲ့ဘာသာစကားပေါ့ဒါတတိယကျတော့နည်းနည်းကျန်းကျင်မှုပေါ့နည်းနည်းရဲ့မကျန်းကျင်ပြီးတော့နည်းနည်းခက်ခဲကြည့်ရတယ်ဒီကျွန်တော်တို့ဒီမှချက်ကကျတော့ဒီဟောလေးတန်းတိုင်းကတန်းတာတမြောက်ရေးအတွက်အဲအဓိကထားပေါ့တအန်းရုံသုံးစာတင် जा ပေးရတဲ့ရည်ရွယ်ချက်ကတော့တအန်းစာပြန့်ပွားတိုးတက်စေဖို့အပြင်တအန်းမျိုးနွယ်စုတွေအားလုံးတအန်းရုံသုံးစာတက်မြောက်ပြီးတော့ပျော်တက်ကြဖို့တအန်းလူငယ်တွေအားလုံးလည်းကိုစာပေကိုတံမိုးထားဖို့အားလုံးရေးတက်ဖတ်တက်ဖို့ရည်ရွယ်တာဖြစ်တယ်လို့ဆိုပါရယ်တအန်းစာတင် जा ရမှာတော့နိုင်ငံရေးအခြေအနေအပြင်ဒေသအတွင်းစစ်ရေးအခြေအနေတွေတိုက်ပွဲတွေနဲ့လမ်းပန်းဆက်သွယ်ရေးအခက်အခဲတွေကြောင့်တအန်းတိုင်းရင်းသားတွေနေထိုင်တဲ့နေရာဒေသတိုင်းမှာတင်ဒန်းတွေမဖွင့်ပေးနိုင်သေးဘူးလို့တာဝန်ရှိသူတွေကပြောပါရယ်ဒါအပြင်တအန်းမျိုးနွယ်စု6စုအကြားဘာသာစကားမတူညီသေးတဲ့အခြေအနေတချို့ကြောင့်လည်းစာတင် जा ရမှာအခက်အခဲအနေငယ်ဖြစ်စေတယ်လို့ဆိုပါရယ်လက်ရှိမှာတော့တအန်းရုံသုံးစာပုံစကားကိုရှမ်းပြည်နယ်မြောက်ပိုင်းမှာပဲအများပြားတင် जा ပေးနေတာရှိပြီးတခြားနယ်ဘက်ကတအန်းဒေသတွေတဲကိုလည်းတင် जा ပေးနိုင်ဖို့စူးစမ်းနေကြတယ်လို့တအန်းစာပေအဖွဲ့ကပြောပါရယ်ရှင်